အားကျနေတဲ့မတ်စမန်တွေကိုကောင်တာဘလိုပြန်ပြီးတော့ထောက်ရမလဲအားလုံးပဲမြင်လာပါဝန်ရှော့7 gaming ကနေပြန်လေးကြိုးစားလိုက်ပါ रे ဗျကျွန်တော်အရင်တစ်ပတ်ကတော့အရန်ဂိုင်းလို့ကောင်းနေတဲ့မတ်စမန်၅កောင်ကိုပြပြပေးခဲ့ပါတယ်အဲ့ဒီဗီဒီယိုနေပတ်သက်လို့တော်တော်များများကဒီកောင်នេះကိုပြန်ကောင်တာလို့မရဘူးလားလို့ပြန်မေးလို့ကောင်တာလို့ရမဲ့ဟီးရိုးတကောင်ကိုပြပြပေးကြပါတယ်ဒီកောင်នេះကိုကောင်တာမယ်ဆိုလို့ရှိရင်ရေအ ዩ ရှင်လုံးနေအရွယ်ကုဆုံးကအဆက်ဆင်လို့အားလုံးကသိကြပဲမဲ့အဆက်ဆင်ထပ်ပို့ပြီးတော့កောင်းနေកောင်ရှိပါတယ် မေကောင်းလေးဆိုတာကိုတော့အတူတူကြည့်လိုက်ကြရအောင်ပေါ့။အရန်ကျန်းတဲ့ physical massman นี่ကို counter up အတွက်အရိုးရှင်းဆုံးနဲ့အကောင်းဆုံး hero ကတော့ Belleric ဖြစ်ပါလိမ့်။ Hero ရဲ့အကြောင်းကိုအแท้တွေဝင်ဝင်မသိတဲ့အခါမှာတို့ရဲ့အသုံဝင်ပုံတွေကိုလည်းမေနေကောင်းမေနေပါလိုက်မယ်။ဒါကြောင့်မို့လို့ဒီ Belleric ကြီးက Massman นี่ကိုဘာကြောင့် counter လဲဆိုတာကိုလည်းတခါလေးရှင်းပြပေးရင်လည်းဘယ်လို counter ထောက်ရမလဲဆိုတာကိုလည်းပြောပြပေးပါမယ်။အရင်ဦးဆုံးတစ်ဖက်က Massman นี่ရဲ့မှာအရင်ရကပြောတဲ့ Mia လို hero မျိုး rodi lu hero မျိုး damage အများကြီးအကျန်းတဲ့ကောင်တွေနောက်ပြီးတော့ physical ပြစ်တာအရမ်းမြန်တဲ့ကောင်တွေကလောက်လို hero မျိုးတွေဒီလိုပုံမျိုးတွေကို counter ပို့အတွက်ကာ hero တွေအများကြီးမလိုပါဘူး bellarin လိုမျိုး roma တကောင်ကိုခြင်လိုက်တာနေနေမဲ့ဒီကောင်တွေအတွက်လမ်းဆုံသွားစီပါတယ်ဘာကြောင့်လဲလို့မင်းရောအဓိကအဖြစ်သူ့ရဲ့ passive ကြောင့်ပါသူ့ရဲ့ passive ကိုတော့ deadly သုံးလို့ခေါ်ပါတယ်သူကသူ့ကို physical လာပေးလို့ရှင်ရ enemy ကိုစู้တွေထွက်လာပြီး damage ပြန်ပေးတာပဲဖြစ်ပါတယ် Elleric ကို damage 90ပေးတိုင်းပေးတိုင်းမှာအဲ့ဒီအစူကထွက်ပါတယ်ဒါပေမဲ့90ထိတိုင်းထိတိုင်းမှာတော့ထွက်မှာမဟုတ်ပါဘူးသူက25ရာခိုင်နှုန်းပဲထွက်ဖို့အတွက် chance ရှိပါတယ်ဒါ့ပြင်အဲ့ဒီထွက်လာတဲ့ damage ကကြတော့ physical မဟုတ်ဘဲနဲ့ magic damage ဖြစ်ပြီးဒီတိုင်းရိုးရိုး damage က95ပြီးသွားလို့ရှိရင် hero level ရဲ့90နောက်ပြီးတော့အဲ့ဒီ damage အပြင်ကိုမှ Belleric ရကြီးရေးတိတသမ80ရာခိုင်နှုန်းရဲ့%ကိုလည်းထည့်အောင်မှာဖြစ်ပါတယ် ၄၀ကတိုင်း၄၀ကတိုင်းမှာ DFF ကထားနိုင်ပြီးတော့သူ့ကိုများများตွားပြီးတော့ฉလီလေအဲ့ဒီ effect ကပို့ပြီးတော့ထွက်လီလေပါပြီးတော့အဲ့ဒီ effect ကြီးကဒီတိုင်းကြီးလည်းငြိမ်နေတာမဟုတ်သေးပါဘူး Emblem နေ Equipment နေ Item နေထဲဦးမယ်ဆိုလို့ရှိရင်လေပဲ Skill effect တွေကပို့ပြီးတော့ damage ဒိုးလောက်ပါသေးတယ်ဒါ့ပြင်မဲ့တခုရှိတာကဒီ skill ကသွေးပြန်တတ်တဲ့ effect မျိုးတော့မရပါဘူး Magic damage ထွက်ပြင်မဲ့လေ Magic life steal ဖြစ်တဲ့ item တွေထဲတဲ့အခါမှာ passage ောင်းနေသွေးမတတ်ဘူးလို့ဆိုလိုနေတာပါနောက်ပြီးတော့သူရဲ့ skill 1 A shape C ဒုစကေး1ထားလိုက်လို့အဲ့ဒီစကေး1ပေါ်မှာအနမီကရှိနေမယ်ဆိုလို့ရှိရင်ဒီအနမီကကိုကိုလာပြီးတော့ချက်ပါရီးလမ်းလေးဖြတ်ခင်းလိုက်လို့ထိတဲ့ damage ကတစ်ပြက်လေးသွားစီတာက damage တစ်ပြက်ဗယ်လာရစ်ကိုလာချက်လို့သူ့ရဲ့ pass ေပွင့်တာက damage တစ်ပြက် ਨੇ စကေး1ကိုတကောင်းကောင်းကိုထိမယ်ဆိုလို့ရှိရင်ပဲတော်တော်ကြီးကိုမှာသွေးကိုင်းသွားအောင်လုပ်ပါရီးနောက်ပြီးတော့စကေး2စကေး2ကကြာတော့ဗယ်လာရစ်က movement speed မြန်လာပြီးတော့အနမီကို damage အကြမ်းကြီးနဲ့သွားပြီးတော့ကောင်းသွားခောက်မှာပဲဖြစ်ပါရီး stadani cc r မဟုတ်ဘူးဆိုပေမဲ့လေ target ကို60%နိုင်အောင်မှတိတသမ40စက္ကန့်အထိလေးသွားစေပြီး벨릭ကိုတွေးပြန်ပြည့်ပေးတာမလို့တော်တော်ကြီးတန်တဲ့စကေးတစ်ခုဖြစ်သွားတယ်။နောက်ပြီးတော့อัลติเมทอัลติเมทကတော့အဝေးကြီးရှင်းပြပေးကြလို့မဲမထင်ပါဘူးသူရဲ့ဘေးမှာတိပင်းပန်းပန်းနေထွက်လာပြီးတော့ enemy တွေကိုတိတသမ50စက္ကန့်တိတိချက်ပေးထားမှာဖြစ်ွားတယ်။တကယ်ကို might တဲ့ area of effect စပဲကြီးပါ။ สกิล1สกิล2สกิล3ဒီသုံးခုကတော့တပတ်အနမီကိုလေးအောင်လုတ်တဲ့ဟာဒီပေါမေး damage ပေးတာတွေပေါမေး၆ထတာတွေပေါမေးအဲ့ဒီစကေး3ခုနဲ့သူ့ရဲ့ passive နဲ့ပေါင်းလိုက်တဲ့အခါမှာတပတ်အနမီက damage ပေးလေလေပိုပြီးတော့နာလိလေဆိုတဲ့အခြေအနေကိုဖြစ်သွားပါတယ် Valery အနေနဲ့ item နဲ့ကွပြီးတော့ black hole အာမှာတပတ်အနမီကို red dance ပြန်ထည့်တဲ့ item နဲ့၄တပတ်ကပြန်၆ထတာကိုတစ်ချက်မှပြန်၆เสียရမလို့ပဲနေသွေးဟို၃ချိုး၄ချိုးလောက်အထိအကင်းတောင်းအောင်လုတ်လို့ရပါတယ်ဒါကလေးပဲဘာမှခတ်တာမဟုတ်ပါဘူး enemy နှောက်ကိုပြေးပြီးတော့ကတ်သွားပါပြီးသွားတော့သူချရာကိုပဲငြိမ်ပြီးတော့ခံနေလိုက်ပါအဲ့လိုမဟုတ်ဘူးအဲ့ထက်ပိုပြီးတော့ enemy ကိုထိရောက်အောင်လှုပ်ချနေဆိုလို့ရှိရင်တော့ Rattan Fat တခုဖြစ်တဲ့ Vangian ကိုထဲလာပေးလိုက်ပါ Vangian ရယ် Belaric ရယ်သူ့ရဲ့ Passif ရယ်နောက်ပြီးတော့ Blade of Ama ရယ်ဒီ area အကုန်လုံးကိုပေါင်းစားလိုက်မယ်ဆိုရင်တော့တစ်ဖက်က Masman ကမလောက်ကြီးကျမ်းမာတယ်လို့ပြောနေရကောင်ပဲဖြစ်ပါစီသူ့ရဲ့ Passif ထိနိုင်တဲ့ Rage အတွင်းမှာသူ့ကိုချနိုင်မယ်ဆိုရင်တော့ Belaric မတေးခင်မှာပဲအဲ့ဒီ Masman ကတေးသွားပါလိမ့်မယ် မကြေတမိတ်ထွက်တာဖြစ်တဲ့အတွက်လဲဝင်းရုံနီရှားနဲ့ကာလို့မရပါဘူးဝင်းရုံနီရှားနဲ့နှိပ်လေဘယ်လာရီရဲ့ပက်စစ်ကခี่နေအောင်မှို့လို့စပယ်ရီကတော့အပိုပဲဖြစ်သွားပါလိမ့်မယ်မတ်စမန်ဒီတအားချန်းနေတဲ့မတာမီယာလူမျိုးတက်စပီနဲ့ပြည့်တဲ့တအားချန်းနေတဲ့ကောင်မျိုးကိုထိမှုအတွက်အယမ်းကြီးကောင်းရှုပ်မခံပါနဲ့ဘယ်လာရီကိုမျက်စိမိတ်ပြီးတော့趕လိုက်ပါပြီးတော့တော့ဘာမှသွားပြီးတော့မလုပ်ပါနဲ့သူပစ်တာကိုပဲထိုင်ပြီးတော့ငိန်ခံနေလိုက်ပါသူပဲသူကြိုက်တဲ့ item တွေထဲပါအချိန်တန်လို့ရှိရင်အဲ့ကောင်ကကိုမသိခင်မှာပြန်ပြီးတော့ဒိသွားပါလိမ့်မယ် ဒီနောက်ဆုံးလို့ရှိရင်တော့ရန်ချမ်းတဲ့マスマンတွေ attack speed မြန်တဲ့កောင်းនេះကိုဘယ်လို counter យ៉ាងမလဲဆိုတာကိုតបបောက်ឡောက်ពីធ្វើមករី.နောက်ထပ်လဲទៅវិញမဲ့ចောင်းយ៉ាងរី ਨੇ အတူပြန်ပါကြည့်ပါဦးမယ်ဗျ။အဆုံးនេះជីရှူ ਆ ပေးတဲ့အတွက်ជេស៊ូអាយជីទីមករីခម្ញា